မင်္ဂလာပါရှင်အခုချိန်ကစပြီး2023ခုနှစ်ဩဂတ်လ31ရက်နေ့မနက်ပိုင်းတွင်တင်ပြပေးမယ့် Radio UNG ပြည်တွင်သတင်းကောင်းစင်များကိုဖတ်ကြားပေးသွားမှာဖြစ်ပါတယ်နှစ်နှစ်ကျော်ကာလအတွင်းတိုးတက်မှုအနည်းငယ်သာရှိတော့လဲအာဆီယံဘုံသဘောတူညီချက်5ရက်အားအာဆီယံ၏30အကူအကားဖြင့်အတိမတ်ပြုကြောင်း CRPH ထုတ်ပြန်တဲ့သတင်းအာဆီယံအလှည့်ကျဥက္ကဋ္ဌလာအိုနိုင်ငံတာဝန်ယူသည့်တိုင်အောင်မြန်မာအရေးအခင်းချင်းတိုးတက်မှုတွေကိုအစ်စ်ကပြန်မဆစေချင်ဘူးလို့ဆိုတဲ့သတင်းကြားကာလဒေသန္တရပြည်သူ့အုပ်ချုပ်ရေးပေါ်ဆောင်မှုဝဟုကော်မတီနဲ့မန္တလေးတိုင်းမကွေးတိုင်းမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွဲဆောင်ဆွေးနွေးပွဲပြည်ထောင်စုဝန်ကြီးများတက်ရောက်တဲ့သတင်းအီယော်ရီတိုင်းဒေသကြီးလွှတ်တော်ကိုစားပြုကော်မတီနဲ့အီယော်ရီတိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်များပြင်စမအကြိမ်တွေ့ဆုံဆွေးနွေးပွဲခါနာကျင်းပတဲ့တဲ့နဲ့စစ်အုပ်စုကလူအများပြားကိုဖမ်းဆီးထားပြီးစစ်ကြောရေးစခန်းများတွင်စစ်ဆေးမင်းများလည်းရှိသည်ဆိုသည့်ပေးပို့ချက်များကို IIMM ရန်ရမလက်ခံရရှိထားတယ်လို့အတည်ပြုစတဲ့တဲ့တွေအပါအဝင်တခြားစိတ်ဝင်စားဖွယ်တဲ့တွေကိုတင်ပြပေးသွားမှာဖြစ်ပါရဲ့ရှင်။